ချစ်ခင်လေးစားအပ်ပါသောဓမ္မမိတ်ဆွေညီကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာရမှုကြပါစေ။ဒီနေ့ကတော့ဩဂုတ်လ29ရက်နေ့ဖြစ်ပါတယ်။ဒီကနေ့ကျမ်းနာမယ့်နန္ဒရာဝတ်သတင်းစကားရဲ့အကြောင်းအရာကတော့ရောယံအကြောင်းပဲဖြစ်ပါတယ်။အဓိကကျမ်းချက်ကိုတော့ဓမ္မရာဇဝင်သရုတ်တဆောင်ခိုင်းသုံးအငယ်78မှာတွေ့ရှိရပါတယ်ဘယ်လိုဖော်ပြထားသလဲဆိုတော့ထိုအမှုသည်ထာဝရဘုရားရှေ့တော်၌တာမညအမှုဖြစ်သည်မောဘလူတို့ကိုလည်းသင်တို့လက်သို့အပ်တော်မူမည်ဆိုပြီးဖော်ပြထားပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဣသေလနိုင်ငံရဲ့ယာစပလင်ကိုရောယံရယူခဲ့တဲ့အခါမှာမောဘရှင်ပြင်းမေရှာဟာရှမာရိနိုင်ငံကိုပုံကန်ချားနာလာခဲ့ပါတယ်။လက်အောက်ခံမင်းတစ်ပါးအနေနဲ့ဣသေလနိုင်ငံကိုပိတ်ဆက်ရတဲ့လက်ဆောင်ပဏာကိုရေရှည်မဆက်သလိုတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ယောယာမင်းဟာယူဒရှင်ပြင်းလက်ဖြစ်အေဒုံရှင်ပြင်းလက်ဖြစ်တဲ့ယောရှဖကိုသူနဲ့ပူးပေါင်းပြီးမဟာမိတ်အနေနဲ့ကူညီပြီးတော့မေရှာကိုဝိုင်းဝန်းတိုက်ပေးဖို့ကမ်းလှမ်းခဲ့ပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးဓမ္မရာဇဝင်ဒုတိယဆောင်ခိုင်းသုံးအငယ်6ကနေ9ထဲမှာဖော်ပြထားပါတယ်။ဒါပေမဲ့တိုက်ပွဲကိုဆင်နွှဲဖို့ရန်အတွက်သူတို့ဟာယူဒပြည်တောင်ပိုင်းမှာရှိတဲ့လူသူကင်းမဲ့ပြီးတော့ပူပြင်းလာတဲ့တဲကန်တွေကိုဖြတ်တန်းချီတက်ခဲ့ရပါတယ်။တမ်တော်တပ်ဖွဲ့တွေဟာခြေကုံလက်ပန်းကျပြီးရေငှနေကြပါတယ်။အဲဒီချိန်မှာကြံရမရဖြစ်နေခဲ့တဲ့ယောရှဖဟာပျောဖက်တပားကိုစုံစမ်းခဲ့ပါတယ်။ဒါကြောင့်ယောယံဟာအေလိရှေကိုခေါ်ပေးခဲ့ပါတယ်။အဲ့ဒီအခါမှာဓမ္မရာဇဝင်သရုတ်တဆောင်အခိုင်အုံအငယ်73ထဲမှာအေလိရှေကနေပြီးယောယံကိုဘယ်လိုပြုတ်ခဲ့သလဲဆိုတော့ငါသည်တင်းနဲ့အဘယ်သို့ဆိုင်သနည်း။တင်းအဖဤပြောဖက်တင်းအမိဤပြောဖက်ထံသို့သွားလောဆိုပြီးယောယံကိုပြောခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ယောယံဟာသူ့ရဲ့မိဘတွေလိုယုတ်ထုစင်းတူကိုးခွေတာကိုမပြုတ်လုခဲ့ပေမဲ့သူဟာဓမ္မရာဇဝင်သရုတ်ရဆောင်ခိုင်းသုံးအငယ်3ထဲမှာဖော်ပြထားတဲ့အတိုင်းသို့တော်လေဣသေလအမျိုးကိုပြစ်မှားစေသောနေဘဤသားရေရောပေါံပြုသောဒူးဆိုက်အပြစ်ကိုမရှောင်မိဝဲဤဆိုတဲ့အတိုင်းပြုမူခဲ့ပါတယ်။ဒါကြောင့်ပြောဖက်အေလိရှဲအနေနဲ့ဓမ္မရာဇဝင်သရုတ်ရဆောင်ခိုင်းသုံးအငယ်14ထဲမှာဖော်ပြထားတဲ့ငါကိုးကွယ်သောကောင်းကင်ဘုရားအရှင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းအကယ်၍ယူဒရှင်ပြည်ယောရှဖ၏မျက်နာကိုငါမထောက်လင်တင့်ကိုငါမကြည့်မမြင်လို့ဆိုပြီးတော့ယောယံကိုပြောခဲ့ပါတယ်ဒီနေရာမှာဖြောင့်မတ်တဲ့အကျင့်ရှိတဲ့ယောရှဖကြောင့်သာလင်ဘုရားသခင်ဟာယောယံရဲ့စုပေါင်းတပ်ဖွဲ့အပေါ်မှာကရုဏာတော်ကိုပြသတော်မူခဲ့ပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာထာဝရဘုရားဟာအံ့ဩလောက်အောင်ရေကိုပေးဝေခြင်းနဲ့မောဘလူမျိုးတွေအပေါ်မှာအောင်ပွဲခံမဲ့အာမခံချက်ကိုပေးဖို့အတွက်အခွင့်အလမ်းတစ်ခုကိုအသုံးပြုခဲ့ပါတယ်။ဒါ့အပြင်အဲ့ဒီလို၆တွေ့တဲ့လွင်ပြင်မှာဆယ်မြောင်းတွေကိုတူးဖို့ဘုရားသခင်ကမိန့်တော်မူခဲ့တဲ့အပြင်အဲ့ဒီမြောင်းအထဲမှာရေတွေရှိလာလိမ့်မယ်ဆိုတဲ့အချက်ပေါ်မှာယုံကြည်ကြဖို့ဘုရားရှင်ကမိန့်တော်မူခဲ့ပါတယ်။နာနဲ့မိုးတောက်တဲ့အခါမှာတော့အမှန်တကယ်ပဲရေတွေကိုတွေ့ရှိရပါတယ်။မောဘလူတွေဟာတူးမြောင်းတွေထက်မှရေအပြည့်ရှိနေတာကိုတွေ့မြင်ခဲ့ကြရပြီးအဲ့ဒီဒေသမှာရှိတဲ့မြေကြီးတွေဟာနီရဲနေတာကိုပါတွေ့မြင်ရတဲ့အခါမှာသူတို့ကိုလာရောက်တိုက်ခိုက်ခဲ့ကြတဲ့ဣသေလတပ်နဲ့ယူဒမဟာမိတ်တပ်တွေအချင်းချင်းတိုက်ခိုက်မှုကြောင့်သွေးချောင်းစီးမှုဖြစ်ခဲ့တယ်ဆိုပြီးတော့ထင်မြင်ခဲ့ကြပါတယ်။ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်မအပေါင်းတို့ခင်ဗျာဘုရားသခင်ဟာလူတွေကိုအကျိန်ပေါင်းမြောက်များစွာကယ်ဆယ်ရခြင်းကတော့အဲ့ဒီလူတွေအထက်မှာဘုရားသခင်အပေါ်မှာစောင့်တိနေကြတဲ့သူတွေကိုအလေးထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အဲ့ဒီအလုံးအရင်စစ်တဲ့ဘုရားအထက်မှာယောရှဖရှိနေခဲ့တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ကဗာဦးကျမ်းခန်းဆက်ရှက်အငယ်30နှစ်ထက်မှာဘယ်လိုဖော်ပြထားသလဲဆိုတော့အိုးဘုရားရှင်စိတ်ရှိတော်မူပါနဲ့ဒီတကြိမ်အကျွန်ုပ်လျှောက်ပြစေအောင်ထိုမြို့၌တဆဲကိုတွေ့ကောင်းတွေ့တော်မူလိမ့်မည်ဟုလျှောက်ဆိုပြန်လင်းတ
တဆက်အတွက်ငါမဖြက်စီးမဲ့နေမည်ဟုမိတော်မူ၏ဆိုပြီးတော့ဖော်ပြထားပါတယ်။ဒါကြောင့်ထာဝရဘုရားအနေနဲ့သောတုံမြို့ထဲမှာဖြောက်မှတ်တဲ့သူ၁၀ယောက်ပဲရှိခဲ့ရင်တော့မှသောတုံမြို့ကိုခွင့်လွှတ်တော်မူမယ်ဆိုတာကိုပြောကြရင်းနန္ဒရာဝဲရဲ့သတင်းစကားကိုဒီမှာပဲနှီးကုံချုပ်လိုက်ပါတယ်။ဆုတောင်းကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ယနေ့နာနဲ့ကြားနာခဲ့ရသောသတင်းစကားအတွေ့ကိုရရှင်အထူးကျေစုတင်ပါတယ်။ကြားနာခဲ့ရသောသတင်းစကားအားဖြင့်တားမျိုးရောက်စီတိုင်းအတွက်ဝိညာဉ်ခွန်အားတည်ဆောက်စရာဖြစ်ပြီးဖျားရှင်အလိုတော်အတိုင်းအသက်ရှင်တော်သူများဖြစ်ဖို့ရမှာစားတော်မူပါ။ဆက်လက်ပြီးဤနှစ်တစ်နှစ်တိုင်းအသက်တာနဲ့လှုပ်ဆောင်သွားမည့်လုပ်ငန်းအပေါ်မှာကောင်းကြီးပေးလျက်ဘေးအန္တရာယ်ပေါင်းမှကင်းလွတ်ပြီးအောင်မြင်ခြင်းအခွင့်ပေးသနာတော်မူမိအကြောင်းအလွန်မြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်ကိုအမိပြု၍ရိုသေစွာဆုတောင်းဆက်ကအနံ့ကြပါသည်အဖဖျားအာမင်ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်ဝများအားလုံးဖျားသခင်တာမကောင်းကြီးမင်္ဂလာဖျားဖျားတွန်လောင်းကြရောက်ပါစေ